Okay, we saw a bit. You bet, Jose, I didn't stop it. Okay, let's go. Let me leave. Okay. One, Zappa. You bet, Jose, I didn't. I'm not sad, you know. One, Zappa, you know. One, Zappa. Okay, well. Okay, we are doing it. So saya cek pelbagai jenis bawa ini, dua mabia, cuma jauh saja, cuma tapi no, dua mah. Okay, kini anda nak juga sampai dua hari, pelbagai jenis mana? One up, rocky me, mele. Bill sent over, one, two, โกเจกลาโรเกตโลบีวาที่เด็ดเด็ดในตัวก็อเมกุโรจะไม่เอาอเมกุฮันดาราแบบนั้นเลยก็รู้มาเลยโกเจกลาดูว่ามาแบบวันนั้นเราทราบไปป่ะดูว่ามาแบบเนาะที่นั่นนั่นเลยทุกข์เขาไปแบบยืนตรงนี้ตรีว่าที่ใจเนาะสุดก็เจ้าเสียเต็มมาเต็มเนาะตรีว่ามาแบบเนาะ มาเนาะโคเจกลาวันมาเนี่ยโอเคตรีวันมาโซโซโชว์เดียร์เลยเด็กเก่งเลยเนี่ยวันตรีมาเนาะโคเจกลาสามีก็เนาะโคเจกลาพยัญชนะเวว่าเนาะวันตรีมาเนี่ย วันตรีบาบะวันที่เราทราบไปบ้างมาเลยเราไปอะไรกันเนาะในสัญญาหน้าผู้ใหญ่เลยเจ้าใหญ่เจ้าใหญ่ดีโคเจกันกันเลยนะมีวันแบบนี้วันแบบนี้เอาเลยวันตรีวันแบบนี้เอาเลยโครงการเดียวไปโจ้ไว้กันเนาะตรีวันแบบนี้จงสอดรสทราบไปบ้างวันที่เราเล่นวันที่เราเล่น เขาเลยเอาเลยเขาเอาเลยวันตรีบ้าวันเป็นอะไรนู้นทราบไปบ้างวันตรีบ้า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 วัน
ဒီတော့ခြေစားပိုက်ကြခြင်းကပေးလို့လဲတခြားဝါလနာချင်းတိကျအောင်လိုက်ခြေလေးနော်3 2 3ပါနော်လက်3ကောင်အတင်းစပစ်ပါစပစ်ပါလက်4ကောင်ဟုတ်ပါပြီမိမိနော်ဝနာပေါင်းကြည့်ပါလေသင်လိုက်ပြီဝနာပါပဲခံချပြီးပါတယ်မိပေါင်းလေးခံပါပြီဟောပါတယ်ဝနာရဲ့ခရုံရွတ်ဆဲသွားတာကောင်းလို့လေကွာထက်ကတော့3 over ပဲနော်ပါရမီရှင်လို့ပြောမလားရှင်ကျော်နဲ့တယ်လို့ပဲခေါ်မလားကွာတက်ကရှင်လုံးနေတကယ်ဆဲ့တာပဲရက်ဆက်တယ်နော်3 over 3 over နော်4 3ဖြစ်သွားပြီ4 3ဖြစ်သွားပြီ3 over 3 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 over
ါရင်နော်ဝနာရဲ့ခရိုကန်ချင်းကတော့ဝေးသွားရင်နော်4 3ပါလိတ်3ကအမှတ်တက်သွားပြ4 3ပါ7လုံးလာမယ်ကိုတားကြီးမင်္ဂလာပါဗျာ4 3ပါ4 3ပါမှန်ပါနော်ကျောင်းကျဲអော်လို့ရမယ်យល់လို့မရဘူးချင်းအောင်ခန့်ရေးအဲ့လိုလည်းမဟုတ်ပါဘူးဗျာလာဒီကိုဈေးကန်ချပြီတော်ပါလေကိုချိတ်ကလား 3-4 ပါ 3-4 ပါနော်ဂျွန်စောစားပြီကွာကျွန်တော်အသားလည်းမဲတယ်အသွေးလည်းရဲနော်အရိုးလည်းမာတယ်ဗျ 3-4 ပါဗျဂျွန်စောစားပြီပါ 4-3 ပါအောင်လေးတို့ကွာထစ်တို့စားပြပါလက်ကလက်ပဲဟုတ်ကဲ့ပါကိုရည်ကြီးကြောက်ပါနော်ဘုရားကျွန်တော်ဒါကြောင့်လည်းအထစ်လို့နမေရဟုတ်ကဲ့ပါဗျာအပေးကြီးနဲ့ကတော့အပေးနော်သူ့ဆိုင်ကတော့စားပေးပြီလားဟုတ်ကဲ့မထိုးသေးပါပန်းချစ်ကြီးရတယ်နော်ဘုရားဝါဒနာရှင်များလည်းအပေးကြီးနဲ့ကိုရိတ်ရှားရှားပြီးပြီးသွားပြန်ပြီအပေးပါအပေးတော့ကျေးဇူးတင်ပါတယ်ဗျာဟောပါလေ5 3ပါကွာတီကချင်းနေတားဆယ်တယ်ဗျရက်ဆက်ပါတယ်ကိုဂျိတ်ကလိုင်းရဲ့ချင်းပြန်ကန်ချင်းလည်းတော်တော်ကောင်းလို့ရတယ်ဗျဒါပေမဲ့ကွာတီကတော့မပေါက်လိုက်ဘူးဖြစ်သွားတော့တကယ်ဆယ်ပြီးတော့ရှင်းထောင်ပြီးတော့အောင်လေးပြတ်တက်သွားနော်တက်နေတော့တွေ့ရတယ်နော်5 3ပါဗျအားပေးရတယ်လေတော့ကောင်းနိုင်ကိုပြီးတော့ရုပ်ကြည့်အောင်ဝက်ခတ်ပြီးမယ် no 2ရေမလုပ်ပါနဲ့ဗျနော်5 3ပါမှန်ပါဗျပထမပွဲတော့ဗျနော်လက်တွေစားပြစ်ပါရောဟုတ်ကဲ့ဗျာကြီးတို့ရေပြောရစေ5 3ပါနော်5 3ပါ5 3ပါဗျာဒါကတော့ကျွန်တော်ပထမပွဲစဉ်မှာအဲ့ချင်းလေးလုပ်ပြပါနော်ဝါဇာချင်းအားလုံးကျေးဇူးပါတယ်ဟိုတည်းစပစ်ကတော့5 6ဝါယူရောမဝင်ဘူးဖြစ်သွားပြီတဲ့ကျောင်းဆရာတင်းစပစ်ပါ3 5ပါနော်ဂျွန်စောစပစ်ထိုးမယ်နော်ကျွန်တော်ခြိုက်တဲ့မြန်မာပွဲတွေဖြစ်တာအများကြီး3 5ပါချင်းများကြီးကြီးတူရဲ3 video on white channel video on white channel ဟုတ်ကဲ့ကျေးဇူးပါနော်ရှယ်ပို့ပါကြဂမ်းမီဘောပါလေအောင်လေ5 3ပါလိတ်3ကိုစားပစ်ပါ5 3ပါ3 5ပါ3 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 5ပါကြပါပါပါလေအောင်လေးထောင်မလို့လဲကွာတဲ့ဖေလာတဲ့ကိုထောင်ရနော်တကယ်ပါနဲ့ပါ5 3ပါ rocking အလွတ်ကိုနော်ပွဲထောင်ပါဗျ5 3ပါ3ပါဗျအားပေးပါလေဗျဟုတ်ကဲ့ခွန်စီတူဆိုရေပါပါလေဖေလေးပြောကြလို့ကြောင်းပြီးပါလေနော်ကိုချိတ်ကြလို့ကြောင်းလို့ပါလေ6 3ဖြစ်သွားပြီနော်အမတ်ကလိတ်တော့တက်သွားပြီနော်6 3ပါပြီးသွားတဲ့အတွက်ဟုတ်တယ်ကိုစီတူရဲ့ပွဲကောင်းတဲ့ပွဲပဲဗျဟုတ်တယ်ကိုကြီးစစ်3ပါဝိုင်းနေအနာရောက်ပါတယ်လားမြန်ဆူနေပါတယ်3စစ်ပါဗျာနော်ကိုချိတ်ကလားကောင်းပါဗျာ3စစ်ပါဗျာဝိုင်းနေအားလို့ပါပဲ3စစ်ပါကိုချိတ်ကျွန်တော်ကတော့အချင်းနေတာ3စစ်ပါဗျာဒီဆိုတော့ကျွန်တော်စားနာတော့ပဲရှိပါတယ်အဲ့တော့ရန်နဲ့စကားတော့ပြောဖို့ရှိပါဘူးနော်ဘောပါလားကျွန်တော်စားပစ်ကတော့ဝေးသွားပြီနော်6 3ပါလက်3ကောင်စားပစ်ပါဘရိုပတန်ဦးဆောင်တော့အသေးစိုက်ချင်ရည်ရွယ်တွေ့မှာဖြစ်ပါလေဗျာဒီနှစ်သိန်းကိုတော့ဒီဆိုင်6 3ပါလက်စားပစ်ပါစားပစ်ကျွန်တော်ထိုင်ဆောင်နေပါလေသိန်းကိုရှင်မင်းသားပတန်အတွဲတော့ဖိုင်တဲ့ဆော့နေဖြစ်ပါလေနောက်ကြာဒီကိုကြည့်ကြံထားပြီသီးစစ်ပါနော်ဝနာ broken ကလုံးပြီးပါနော်3စစ်ပါဒီဘက်ကြောင်းဆရာတဲ့စပစ်ပါဒီဘက်တော့နှစ်ပွဲခန်းမှာဖြစ်ပါတယ်3စစ်ပါဗျာကဲကိုပချော့တတိပါဗျာနှစ်ပွဲပြန်နိုင်ဝဲအသေးတော့နှစ်ပွဲပြန်နိုင်ရရှိမှာဖြစ်ပါတယ်ကဲကိုလည်းတပွဲချုံးတပွဲနိုင်ဆိုရင်တော့ပချော့တတိနဲ့အသာမှာဖြစ်ပါမယ်ဟောပါလေအောင်လေး6 3ပါနော်အောင်လေးရတယ်တကယ်ကိုတွေကိုအမရင်မရှိသေးဘူးဗျာနော်6 3ပါဗျာလုံးပြတော့လို့ပြတ်ပါတယ်ကလေးပြီးရနော်6 3ပါဟောပါလေဝနာခရိုအဝေးရလကံဝါတကယ်ကောင်းတယ်ဗျာနော်3 6ပါဝေးရကိုဂျိတ်ကလာတို့ဂျွန်စောတို့စားပြပါဗျာနော်3 6ပါဗျာ3 6ပါဗျာနော်
ကျောင်းဆရာယူခဲ့တဲ့ဂျုံဆုံးစားပေးပါစစ်3ပါစစ်3ပါစစ်3ပါလေနော်အဲ့ဦးပြောင်းတော့ကအတော့ပြောင်းပါနော်ဟုတ်ကဲ့ကိုကြီးဒီနေ့တင်ဘိုးလူကလည်းပြရမှာလုံးဝကြီးကောင်းတယ်ဟုတ်တယ်ကိုဆိုင်းကွန်ဆက်ပိုင်ပါလေနာ7 3ဖြစ်တယ်နော်လက်တော့ပါတယ်အမှတ်တက်သွားပါပြီ7 3ပါဗျာနော်7 3ပါဗျာကောင်းပြီအောင်လေးခရိုဟုတ်ကဲ့ပါကိုကြီးကျွန်တော်တို့ပြောတယ်ပါလေဒီဆိုတော့လေတော့လေပြင်းနေတာပြုံးနေပါနော်ဟုတ်ကဲ့ကို83ဖြစ်တယ်နော်ကွာတဲ့စာပဲကလုံးကတော့ထပ်ပတ်သွားတယ်နော်83ပါလက်သုံးပေါ်10မှတ်ဒီဘက်ကျောင်းဆရာတင်းသုံးမှတ်ပါ83ပါပဲနော်ဒါရရှိကိုတိတိဆော့ရင်လေတိတိဆော့ရင်လေဟုတ်ကဲ့ပါကိုထွန်းရင်နော်ဒီစားပိုက်ကြောင်းကပါကျွန်တော်ပြေးလို့လေလမ်းရှင်းနေတဲ့ကူကြီးပါနော်ကွန်ဖွန်စီသူဆိုရင်ဟုတ်ကဲ့မနေ့ချောင်းနေရာဖုန်းလေးကိုလေနော်ဟုတ်ကဲ့ဘုရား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 โปรแกรมมีมาแล้วก็ไปตัวเปลี่ยวชาวนะเนาะจูอย่าง93บาทเนาะก็แค่ครับ93บาทเนี่ยแกคิดว่าแล้วจะมาเนาะ93บาทโอเคโอเคโอเคก็ไปแล้วดูมาเนาะดูเลยแกกองนี้แล้วไอ้พวกเนี่ยเนาะพวกตัวเนี่ยชูดาไปแล้วเนาะအဲ့လိုပြောလို့မရပါဘူးချင်းငတ်တဲ့ကောင်ကြီးပဲတက်တက်ပြောဘူးခါလေးတပ်ပေါ်တဲ့ချိန်မှာပိုက်တော့ပါပဲဗျာတော့တက်တယ်နော်တကယ်လို့တော့ကျောင်းသားကျောဆောစားပြပါဟိုကျွန်တော်လည်းလိုင်းရံချဲလေးလေးပြပါနော်ဘုရားနေဝနာနေကျေးဇူးပါဗျာကိုကျောင်းရေဟုတ်တယ်ဗျာဘယ်လိုဖြစ်တော့မသိဘူးလည်းကြိုင်းနေရလဲနော်ကိုချိတ်ကလာချိတ်ကတော့ဘလော့လုံးဘလော့လုံးပြီးပါပြီနော်ရောပါလေကိုလက်ပါဗျာကောင်းသွားပြီဟုတ်ကဲ့ကိုချောင်းအမတ်တဲ့ရေနော်ရှဲပါလေဗျာဟုတ်ကဲ့ကိုစီသူတို့ရေကျွန်တော်ကတို့အတန်အသေးလေးနော်ဘဝရေးတာတော့သွားလိုက်လက်4ပါလက်4ပါဗျလက်3ကစားပြပါ4ပါလက်4ပါနော်တန်4ပါနော်မြန်မာလိုလက်4ပါဗျအင်းပါနော်ဟုတ်လက်4ပါတန်4လောက်တန်4တန်4တန်4ဆယ်မှတ်5မှတ်တန်4ပါလေဗျတန်4ဟုတ်ပါလေဆက်လို့ဖိုက်တော့တယ်မြန်မာလေကိုချစ်တန်6ဟုတ်ပါလေတန်5ပါဗျအဖို9ပါလေနော် sorry ပါ4 9ပါဗျဟုတ်ပါရဲ့နော်မှန်ပါတယ်တော့ပြေးတိတ်ရတော့ပြန်ပြပြပါလေဆရာလေဘာလို့လဲကိုလေးလေးတွေချက်ကြီးမှလာတော့နော်ပြန်လာပါငွေကြီးလဲတယ်မလို့ပြဟိုးဟိုအထက်တက်တက်ဝါရီနော်ကောင်းပါလေခြေလုံးထိလိုက်တာခြေလုံးကပိုက်ပေါ်ရောက်သွားဖြစ်တယ်သူမထောင်တော့ပဲတက်တက်ဝါနော်ဖွားနဲ့ဖက်နဲ့တက်ပုတ်ဝါနော်ကောင်းပါလေကိုလက်ပါနော်လေသုံးကတည်းကတော့တန်သူစီကဘယ်လေးထုတ်ပြီးတော့ကိုဘက်ကကိုပလာတာဝင်ကစားတွေ့ရပြီနော်ပလာတာဝင်လာရပလာတာဝင်လာရအမေလိုက်ကပလာတာလို့ပြောတယ်ဗျဘာမှတော့မသိဘူးအတင်းတော့ဘယ်လေးကိုထုတ်ပြီးတော့ဒေသောကခွဲဒီကကိုကြီးဟုတ်ကဲ့ပါရှမ်းလေးဒေသောကအတင်းကအဖြစ်စားပြပါဗျာတော့ဟိုဟိုဟိုကောင်းပါလေကျောင်းဆရာပစ်ထိတ်လုံးထောက်ပါနော်ဟိုဘက်ကပလာတာနဲ့ဒီဘက်ကအီချာခွေးနဲ့တွေ့ပြီဗျာဖိုးလာကဲဘူကတော့ဘာဘက်ကတော့ไอ้ตรงนั้นดิโปมบางๆก็อ้าไปจริงๆแล้วก็มาอ้าไปเลยอ่ะป่ะเนาะอ้าไปแล้วเชื้อโคปลาดาก็โคปลาดาก็ควินเปลี่ยนถั่วเนี่ยด้วยซีเนกายนะซีเนกายนะกูดูก็เอาดิเฮ้ย
်အော်လေးရခရိုကန်ချင်းဝေးဝိုင်းတော့ fight လက်ပါဗျာကျောင်းစီကဘရော့အလွတ်တင်တာမိုက်တယ်ဟုတ်ကဲ့ခန်းစစ်တူရဲ့ခြေတူပါကိုရဲ့ချင်းလေးလုပ်ပြပါဟုတ်ပါ fight လက်ပါဗျာ fight ကျွန်တော်ကလည်းကျော်စော့ထိုးလိုက်ပါပြီဘက်သွားပြီဒီပါဘောလေးကောင်းလဲလေဖောင်းဝဖြစ်တဲ့အတွက်ကျောင်းဆရာတို့သင်တို့အမတ်တက်သွားရင်တော့စစ်နိုင်ပါစစ်နိုင်ပါလားနော်စစ်နိုင်ပါလားနော်အမတ်ကတော့တိုက်တာနော်စစ်နိုင်ပါဘယ်လိုကျေစုပြေးဆက်ရပါဗျာဆက်လို့ရပါတယ်ဒီစီကံလို့ရမှာသင်တို့ဆက်ပြပါဟုတ်တော့နိုင်စစ်ပါလေတုံးတော်သင်ကွာတိတို့စားပြပါအချင်းဘက်ကိုတွေ့နေရနိုင်စစ်ပါဗျာနိုင်စစ်ပါလို့နော်အားလုံးပါဘာသာရေးပါကဲအားလုံးကျေးဇူးတင်ပါတမိုင်းနဲ့တွေးပလာတာနဲ့ဟုတ်ကဲ့ပါဒီဘောကြီးကျော်စောင်းနိုင်လဲပါလေကိုကောင်းပါလေကိုချိတ်ကလာပရောဂရက်လုပ်ပြီးပါနော်စစ်နိုင်ပါဗျာနော်ပြုတ်ပါမယ်နော်ဟုတ်ကဲ့ရေတော်တာအေးအားပေးပါဗျာနော်တူပါဗျာကိုချိတ်ပါစစ်နိုင်ပါဗျာနော်ကိုကော်ကြီးစားပြပါနော်ဒီမှာကအကုန်လုံးလုပ်ပြီးပါမယ်နော်ဂျော်စောစားပြမထိုးမနဲ့ကိုကော်စီလက်စားပြပြောင်းထိုးမှာတွေ့ရနော်စားပြပါကောင်းပါလေဗျာဒီပေါ်မူပါစတဲ့ကောင်းပါလေဂျော်စောမြန်တယ်ဗျာနော်7 9ဖြစ်သွားရင်เนาะ7 9ကျော်စောတို့အမှတ်တက်လာရင်เนาะ7 9ပါဗျာတို့ပြန်မဲဆိုတော့ဘာမှမလုပ်ဖြစ်သွားနိုင်တယ်เนาะ7 9ပါဟုတ်ပြီဟောပြီးတော့ကျေးဇူးပြင်ပါတယ်ဗျာဒီနေ့ဒီ7 9ပါဗျာเนาะခြေကတော့အတော်တော်ကြည့်ရအောင်เนาะကော်ရှိဟုတ်ကဲ့ပါဘူးကြီးအမှတ်တက်လာတာလည်းညပွဲတာလည်းပွဲပြီးတော့ကြည့်ကောင်းပါကျက်ကြရဲ့ project လုံးပြီးသွားပြီเนาะ89ဖြစ်ပါရင်เนาะဒီဘက်ကြောင်းစရာတဲ့အမတ်တက်လာရင်เนาะ89ပါဗျာเนาะအမတ်ကတော့1 move ပဲခြားနာတော့เนาะရလက်တွေကတော့ဘလို့ဆော့ပေါ်လာမလဲဆိုတော့နှစ်ဖက်အားပေးတဲ့ဝါဒနာရှင်တွေတော့ရင်တမမပါဗျာเนาะ89ဖြစ်သွားပြီအမတ်ကတော့1 move ပဲခြားနာတော့ကျက်ကိုအကောင်းဆုံးဆုချမယ်ဆိုရင်တော့မြန်မာနိုင်ငံကအကောင်းဆုံး lotion တွေကိုလူပေးရမှာပါเนาะရိုးကျက်ရိုးကျက်ရိုးကျက်ဘယ်လိုဆိုရမလဲဘယ်လိုပန်းချစ်သူရေဆရာလေးမထိုးလာတော့ဆရာလေးစပိတ်ကမပေါက်ဘူးပြပိုက်ငါးပိတ်သိပ်ပါကြောက်ပေါက်မှာမဟုတ်လေဒီကတော့ကျွန်တော်တို့အိတ်နိုင်ပါဗျအိတ်နိုင်ပါအိတ်နိုင်ပါမနော်ထောင်လိုက်ထောင်လိုက်ကံပြီးပါဒီရပါဘူးကျော်နိုင်အိတ်ပါနိုင်အိတ်ပါကျေးဇူးပဲကျွန်တော်အားပေးမှာလားနော်နိုင်အိတ်ပါနှစ်ဖက်လုံးအားပေးရမယ်နော်ဆိုရင်တော့အားရတဲ့သူတော့အားပေးရမယ်ကျွန်တော်ပါနောက်မှတော့အားပေးပါလေရာသောအေးကျေစာပြစ်ပို့လိုက်ပြီဘောကြီးကလုံးထိထားတယ်ကျောင်းကထောင်လိုက်ပြီကိုချိတ်ခဲလိုက်ရတယ်ဟောတော့ပါလေကိုချိတ်ကလားကိုချိတ်ရနော်အိတ်နိုင်ပါအိတ်နိုင်ပါအေးနိုင်ပါဗျာဒီကဲဘာဆဲရလဲနေထားပါနောက်တစ်ခါဆဲရင်ဘမ်းမှာနော်ကိုယ်ကိုချက်ချက်ကလည်းမအောင်အားပေးလို့ရရနော်အားပေးရကျေးဇူးတင်ပါတယ်ဒီကိုနောက်ကိုသူဆဲဘလူးဘမဟုတ်ကိုယ်နောက်တစ်ခါဆဲရင်ဘမ်းမှာနော်ကိုမဆဲပါဘူးပါနော်ဒီဆဲစားလို့ဒီတော့ကိုစားပြပါနိုင်အိတ်ပါဗျာတကယ်လည်းရရှိသွားပြီနော်နိုင်အိတ်ပါဗျာနော်နိုင်အိတ်ပါဗျာနိုင်အိတ်ပါကတော့တကယ်ဟိုရင်းနှီးစုမော်ငွေတွေပါနော်ကြာကြာတွေတင်ထန်ခဲ့ဟိုးဟာမွေးပါနော်ဘာဒီစားပဲပိုက်ထောက်ကြောပောက်ဝိုင်းနော်နေတော့ကအမတ်တက်ပြီနော်ဆက်သွားပြီ11လက်အိတ်ပါလက်အိတ်ပါဗျာလက်အိတ်ပါဆန္ဒရဆိုနေကိုချင်းကိုကျွန်တော်ဟုတ်ကဲ့ပန်းရှစ်တူကြီးမိုးချင်းကိုလူပြမယ်နော်မှန်တယ်ကဘော်ကြီးကိုချင်းကိုချင်းဘောင်းပါလေကွာချစ်တတ်တယ်နော်11အိတ်ဖြစ်သွားပြီနော်ကိုချင်းကလာဖတ်မဲ့ဟာကိုကွာချစ်ချိုသိပြီးတော့အချက်ပြက်ကပ်ပြီးစောင့်ရတကယ်ကောင်းတယ်ဗျာနော်ဘာသာညင်ညီကိုလည်းအမြင်ပါပဲเนาะတကယ်ပါနဲ့ပါလေကွာထစ်က11 8ဖြစ်သွားပြီเนาะဒိတ်တော့ကောစက်ကမတ်ဒီဘက်ကယူဘက်ကြောင်းစရာကိုကောစီလာတော့ရှင်းမှတ်ပါဗျကိုချိတ်ကိုချိတ်စင်မျိုးဟုတ်ကဲ့ကိုကြီးဟုတ်တယ်ကိုပန်းရှစ်တူစောင့်ထွက်ပါဗျာဒီတော့ကလည်းအဲ့ဒီစားပြီးပါကိုကြီးတော်လေးကြာခဲ့ပါလိမ့်မယ်ဟာဟဲ့11ပါဟဲ့11ပါဗျာကိုရရတကယ်ကြည့်တော်နေလို့ဗျာ
တင်ပါလားအေးအလဲမှာပါဗျအလဲမှာပါเนาะတင်ပါပါကိုချင်းကတော့ပြောပါတယ်เนาะပါစာအောင်ကသဘောလို့တင်တာပါအေးအလဲမှာပါဗျလဲရဲတယ်ပါလဲမဲတယ်เนาะဆိုရဲမှာလေအေးအလဲပဲပါဗျဂျိုးလေးဦးရေအဲသူ့ပြေးမှာတော့ပြောပါကျွန်တော်တို့တင်းစားပေးပါဟုတ်ပါဘူးဘောပါ11 8ပါဗျကိုချိတ်ကလာရဲ့ကန်စင်းတော့ဝေးသွားပြီเนาะ11 8ပါလို့ကတော့ဒီနေ့တင်းကိုစီနေရတယ်ခိုင်းဆောင်ဟုတ်တယ်ကိုထက်မွေးကြီးကောင်းပါဗျကျွန်တော်တို့အားလုံးကိုနန်တို့ကတော့ကောင်းလို့လည်းဗျာတော့အဲ့လဲမမှာဗျာတော့ဘုံကစစ်ကြလို့လည်းဗျာအဲ့လဲမမှာအဲ့လဲမမှာဗျာကဲကျွန်တော်ကတော့ကျွန်တော်ဆိုးရတယ်အောင်းပါလားကျွန်တော်ရဲ့ချုပ်ချစ်ဖြောက်ချစ်တော့ပေါ့ရောနော်နိုင်အဲ့လဲမဖြစ်သွားရင်နော်အဲ့လဲမဖြစ်သွားရင်ဒီဘက်ကြောင်းဆက်တဲ့အမတ်တက်နော်နိုင်အဲ့လဲမမှာဗျာနော်နိုင်အဲ့လဲမမှာဗျာအားပေးလို့လက်တော့ပြောင်းလားအားပေးပါနိုင်11ပါဗျာ။အားပေးလို့ရတယ်နော်။ကျေးဇူးပါအားလုံး။နိုင်11ပါ။ကဲအခုဆိုရင်တော့အား11ပါ။အား11နိုင်ပါ။11နိုင်ပါဗျာ။နော်၄တုံးကောင်စားပစ်ပါ။အားပေးနော်ဝန်ဆောင်ရှင်တွေရတယ်အကုန်လုံးအားပေး။သာဝရစုပ်ကုတ်ဟုတ်ကဲ့ဗျာ။ကျောင်းဆက်တဲ့အောင်လည်းအားပေးသူလူ၄တုံးကောင်ပြန်လာအားပေးပါ။11နိုင်ပါ။အိုင်ကိုထုလည်းအားပေးပါဗျာ။11ဟိုဤဖန်လာတယ်ကြောက်ပြတ်ပြန်ပြီကိုကြိတ်ကန်ဆယ်ကောင်းပါတော့ကိုကြိတ်ကလားကြိတ်ကကောင်းလို့ဟုတ်ပြီပါတော့နိုင်အလဲပန်းပါဗျကိုကြိတ်ကတော့ broken လဲသူအနဲ့လဲသူဖိုက်လဲသူနော်ဟုတ်ကဲ့ constitute ဆိုရင်ဘေကွန်အတူနဲ့တယ်ဟုတ်ကဲ့ပါဘူးဟုတ်ကဲ့အကပြောရေးတရားပါကဲဘူးဆိုရင်တော့ဒီဘက်ကြောက်ပြတ်ချင်းဘူသောစားပြစ်ပါလေဗန်နိုင်ပါလေဗန်နိုင်ပါဗျာနော်ဘုံကအားလုံးပေးပါဘုံကပါဗျာနော်ပါပါဗျာနော်ပလာတာကွဲကောင်းတယ်ဘုံကဘုံကကမကောင်းတော့ဟုတ်ကဲ့ပါဘက်လေးဆောင်တော့ပါကိုလေးလေးထွေးရင်ကိုချိုက်တဲ့အသင်ကိုချိုက်တဲ့ကလာတော့ဆန်းဆန်းကြည့်ပြီးနော်ဟုတ်ကဲ့ပါကောင်းတယ်ပဲကိုချိုက်ဟုတ်ကဲ့ပါဟေးကွေးကောင်းအဲ့ဒီဘက်မှာနိုင်အဲ့ဒီဘက်မှာဗျဒီကလာရဲ့တန်ကျဲဂေကိုကောင်းမှုလေဒီဘက်ကဂျွန်ဆော့စားပဲမထိုးတော့နဲ့ကိုကောစီကပြောင်းထိုးမှာဗျာနိုင်တဲ့အသင်းကိုတော့နိုင်ကွမ်းပါဗျာဆောက်နေတော့ဆောက်နေတာနော်ဒီဘက်ကျောင်းကျပေးစွန့်ထက်နိုင်ဟုတ်ကဲ့ပါဗျာဟောင်းမှာတော့နိုင်11နိုင်ပါဟုတ်ကဲ့ဦးတော်ကြီးနိုင်ပါပဲဗျာကောင်းပါလေစိတ်ကလာပြောင်းကြောင်းပြီပါတော့နိုင်လဲပါပါလေတော့ကိုစိတ်ကလာတော့စားပြပါဟုတ်ကဲ့ကိုစောရဲတို့နဲ့ဟုတ်ကဲ့ပါဗျာနိုင်ချင်းကမြင်ပြရင်ခလိုင်းမနိုင်အသေးပါပါဗျာကြည့်ကောင်းတယ်ကလိုက်ပြီးတော့ကောင်းသွားတယ်ဗျာလေဗန်နိုင်ပါဗျကိုကောစီလာစပစ်ကတော့သိသွားပြီနော်လေဗန်နိုင်ပါလက်သုံးကောင်စပစ်ပါဟောမဒုကေမင်္ဂလာပါနော်ဘောလုံးပဲပရိုဖိလေးရတယ်ဟုတ်ကဲ့လို့ပြီးပါဗျကိုတူဆွေကြီးကြီးကောင်းနဲ့ညီတယ်ဟုတ်တယ်ဗျကိုကြီးလေဒီဆိုရင်တော့ကျွန်တော်တို့လက်သုံးကောင်တင်အပစ်စပစ်ပါဟောပါလေဒီတော့ချက်ထိကြလေတောက်ပြတောက်လေကိုကြိတ်ဟောပါလေကိုကြိတ်ကလားနိုင်အသေးပါပါဗျနိုင်11ပါဗျာဂျိုဆော့စားပစ်ပါနိုင်11ပါဗျာဒီကိုရီးယားမင်းသားလေးဂျိုဆော့စားပစ်ထိုးတော့ဗျာဒါလေးကိုအပြည့်အောင်လိုက်ပြီးအောင်မေကမ်းပြီးတောင်းပါတောင်းပါလေ11နိုင်ပါ11နိုင်ပါ11နိုင်ပါနော်ဟုတ်တယ်အကောင်းဆုံးနှစ်သင်းတော့ဘန်းချစ်တူဟုတ်ကဲ့ခုအမကြီးဆိုရင်တော့ကလာတာဘရိုဂင်စားဟုတ်တယ်စားပစ်ပါကံပြင်းရလဲကျွန်တော်တို့11နိုင်ပါဗျာအဲ့တော့စားပစ်ပြန်ရရှိပြီလေနော်
ားဖြစ်သွားရင်တော့ဒီဘက်ကြောင်းစရာတင်ရဆရာလေးချင်းတော်ကြံသွားတာတစ်ဆင့်ဂျိတ်ကလာတော့ပိုက်တိုးသွားပြီနော်အဝေးကြီးဆိုတော့သူလည်းကန်လို့မရလိုက်ပြီတွဲနိုင်မှာလိတ်သုံးကောင်ဆက်နံပါတ်ဒီဘက်ကြောင်းစရာတင်ကိုမှတ်ပါဗျာတွဲနိုင်မှာနော်အဲ့တော့ခြေသားပိုက်ချက်ချင်းကပါအားပေးကြဝါစနာချင်းနေအားလုံးလည်းချေးသူပါဗျာနော်ဟိုအချင်းနေရှိတာတော့တွဲတော့တွဲလို့ရှိတယ်ဟုတ်ပါရဲ့ဟိုဒါအားတော့ကျွန်တော်တွေ့နိုင်မှာဒီနေ့နဲ့မှာစနီးပိုက်နေတဲ့ဒင်းကိုတက်ရအောင်ဖြစ်ပါတယ်နော်ကျုံးနဲ့ဒင်းရတာဟုတ်ပါရဲ့တံခွဲတွေထွက်သွားမှာဖြစ်ပါတယ်ဟုတ်ပါဟုတ်ပါဝိုင်းပါစီတို့ကလုံးလေးချူရတယ်လို့ကျွန်တော်တို့ကလာမိုင်းတွေအတွက်လည်းရုပ်ဝင်းလေးကြီးတယ်ပေါ့ရုပ်ဝင်းလေးကြီးသွားတယ်တက်ပြတ်တက်ရဟုတ်ပါပါသတိမီမင်္ဂလာပါနော်ဒီကျေးဇူးတော်အားပေးတော့ကျေးဇူးပါပါကလာမိုင်းတော့အားပေးပါနော်ဟိုချိန်နေတက်တဲ့ကလာမိုင်းတော့အားပေးလို့ရပါတယ်ကဲကဲဘူးဆိုရင်တော့ကဲဘယ်တော့အဲကျူးနေပါနော်ဒီကတော့စာပေပြန်ရရှိဖြစ်ပါဘူးဆိုရင်တော့ဘယ်တော့အစ်စ်စာပေပါလေဟောတရားခိစားတယ်ခေလိုက်ဒီကိုဖြိတ်ကိုဂျိတ်ကလာရဲ့ပြန်ကန်စီတော့ဝေးသွားပြီနော်ဟုတ်အဲ့ဖြစ်ဟုတ်နိုင်ဖြစ်ပါရင်နော်ဟုတ်နိုင်ပါလက်တော့ကောသမင်းစားလက်မဲ့ရပါရင်နော်ဟုတ်နိုင်ပါဗျဟုတ်ပါဘေးမင်္ဂလာပါနော်အားလုံးပဲကျောင်းစီကမျက်နှာမကောင်းဘူးလေဟုတ်နိုင်ပါဗျช่องถั่วล่ะโหดเลยบัดกวาย9ผิดไปเนาะกวาดที่ซับก็တော့ตะโลทับปอกว่ะเนาะกวาย9มาเปียเลข3ก็เด้งจ้าแม็กก็ยัดไว้เนาะกวาย9มาถูกป่ะนะเดี๋ยวเนาะกวาย9มาขึ้นมาขึ้นป่ะนะโอ้โหไหวนายมาไหวนายมาเปียโอเคมาเจ๊ดีกว่าเนาะเอาไปเลยเลข3ก็ซัดไปป่ะเนาะไหวนายมาเปียไหวนายมาโอเคไหวนายเนี่ยจะถ่ายช่องเหรอเดี๋ยวได้อยู่ที่ใจแค่ว่าก้าวมาเลยก้าวมาเนี่ยไอ้กระไรไหนไหนควายไหนควายมาจ้องเสียเต็นซ่าไปบาอยู่บัดจ้องเสียเต็นซ่าไปบาเนี่ยจ้องเสียโซซ่าไปอ่ะดิ4รอบก็ป่าวดูว่า4ซ่าดิโอเคกูอ่ะก็ไม่เห็นโอเคป่ะกูကျွန်တော်ခြေစားပိုက်ချက်ချင်းကပေါ့အပေးတဲ့ဝါသနာရှင်နေဒီကိုရအောင်ခြေသူပါနော်လိုက်ပြေးလို့လေလိုင်းရှယ်လေးနဲ့တခြားဝါသနာရှင်ကြီးချစ်ချစ်လေးအောင်လိုင်းရှယ်လေးနဲ့ပြည်ပြီးအောင်နော် 9 point ပါ 9 point 9 ပါလက်သုံးအောင်စားပြပါ 9 ပါနော်ဒါပထမပွဲစပါလေနော်ဒါဘတ်စော့3ခတ်တာဖြစ်တဲ့အတွက်ဒီပွဲစဉ်ပြီးလဲတို့ရဲ့ဒုတိယပွဲစဉ်ဆက်လက်ဆောင်ပြီးအားပေးကြည့်ရှုရမှာပဲနော်ဒါတော့ပထမပွဲစဉ်နေပါနော်လက်သုံးအောင်လေးအထက်စားပြပါတော့ကြားတယ်ကိုကြိတ်အာကိုကြိတ်ကလားဘလို့ကြီးကောင်းနောက်ပေါက်တဲ့စုံကြီးနဲ့ကောင်းစုံနောက်ပေါက်တွေပါလက်ဘာ9 point ပါဗျ9 point မှာချွန်စောစားပြပါဘယ်မှာဘယ်မှာပြီးသေးတာနော်ဟုတ်ကဲ့ကိုချစ်ဆန်းကြီးကောင်းပါလေအောင်လေဝိုင်းနိုင်မှာလိတ်သုံးကောင်စားပြပါဗျเราเนี่ยไม่ได้เนาะพี่ซ้อมมาโคปลาตาเยบล็อกเกอร์ลงพี่พี่ก็เล่นตรงก็ได้ปฐมพวยเนี่ยก็อนันยะฉิไปเนาะดุริยะพวยเสร็จแล้วเสร็จแล้วอาเปจิชิจับไปเนาะอารมณ์เจื้อดูอ่ะเนาะนานมากอยู่เนาะเอ้ยคณะไล่เลยคณะชะบอกมาเนาะพี่จะเราพี่จะส่งมาเลยเนาะอารมณ์เจื้อดูก็นานไปส่งเนาะนะพวยเนี่ยนานมาก